အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဝင်းထိုက်ဖြစ်ပါတယ်အခုကျွန်တော်ရဲ့ YouTube channel လေးကျွန်တော်မိတ်ဆွေတွေနဲ့ကျွန်တော်ကိုနှွေးထွေးစွာပြန်လဲကြိုဆိုလိုက်ပါတယ်အခုဒီဗီဒီယိုလေးမှာကျွန်တော်ကကျွန်တော်တကယ်ချင်းမိတ်ဆွေတို့ကိုဒီ course တစ်ခုလုပ်ပေးသွားမှာပေါ့ဘာလဲဆိုတော့ note application ကိုယ်ပိုင် note software တစ်ခုကိုကျွန်တော်ဖန်တီးတတ်အောင်သင်ပေးသွားမှာပေါ့နော် okay အခု Sketchware user တွေအနေနဲ့ကျွန်တော်တို့ဒီတနေ့နဲ့အတွေ့အကြုံရှိပြီးဆိုရင်တော့မှပေါ့နော်ကိုကတိတိကျကျမသုံးတတ်ဘူးဆိုလို့ရှိရင်ဒီလို note application တခုကိုဖန်တီးဖို့တကယ်ဖန်တီးမတတ်ဘူးပေါ့နော်အဲ့ဒီမှာဘာတွေ system ကျွန်တော်သင်မဲ့ထဲမှာဘာတွေပါမလဲဆိုတော့ဗျာဒီစရင်းတွေထည့်မယ်ပေါ့နော်အကြောင်းအရာစရင်းတွေထည့်မယ်ပြီးလို့ရှိရင်အဲ့စရင်းတွေကိုဖြတ်နိုင်မယ်ပြင်ဆင်နိုင်မယ်နောက်ပြီးကြတော့သုံးမဲ့ activity ပေးရလေနှစ်ခုပဲသုံးသွားမယ်ပေါ့နော်အဲ့တော့နှစ်ခုတည်းနဲ့ဒီ software တခုကို note application တခုကိုဖြစ်မြောက်အောင်လုပ်ပေးသွားမှာဆိုတော့ဒါအရန်ကိုမိုက်တဲ့ technique တွေပါမယ်ဆိုတော့ကျွန်တော်တကယ်ချင်းမိတ်ဆွေတွေခံမှန်းမိလိမ့်မယ်โอเคအဲ့တော့ဒီ course လေးကိုအစအဆုံးကြည့်ပေးဖို့လိုမယ်ဗီဒီယိုကတော့ဘယ်နှပုတ်ကြာသွားမယ်တော့မသိဘူးပေါ့နော်ကျွန်တော်အနေနဲ့အရှင်းဆုံးအကောင်းဆုံးဒါသင်ကြားပေးသွားမယ်ကျွန်တော်မိတ်ဆွေတကယ်ချင်းတွေကကျွန်တော်ပြထားတဲ့အတိုင်းတိကျလိုက်လို့ဖို့လိုမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်လုပ်ထားတဲ့ software အတိုင်း result ကထွက်သွားမယ်ပေါ့နော်အဲ့တော့ခဏလေး run ပေးဖို့လိုမယ်ပေါ့โอเคဆိုတော့ဒီတိကျစနစ်တကျလေးလိုက်ကြည့်ပေးပြီးတော့ဒီကျွန်တော်တင်မဲ့ course မှာတင်တဲ့ဗီဒီယိုတွေကိုလည်း like လုပ်ပေးပေါ့နော်ဒါမှသာလေကျွန်တော်ဗီဒီယိုဖန်တီးရတဲ့သူအတွက်ကဘယ်လိုပြောမလဲအကျိုးရှိအဟောပေါ့အားရှိမှာပေါ့နော်ပြီးတော့တခြားလေးလာခြင်းတဲ့သူတွေဖတ်တီလို့ no application ဖန်တီးခြင်းတဲ့သူတွေလည်းကျွန်တော်တို့ကဘာလုပ်ပြရအောင်ကျွန်တော်မိတ်ဆွေတကယ်ချင်းတွေဘာလုပ်ပြမလဲဆိုတော့ဒီဗီဒီယိုလေးကို link ကို share ပေးပေါ့နော်တောင်းလို့မဲ့သူတွေကို share ပေးပေါ့ okay အော်ဒီလောက်ဆိုရင်ဒါကျွန်တော်နားလေလောက်ပြီပေါ့နော်ဒီမှာ software လေးကိုကျွန်တော်ပြမယ်နော် okay ကင်မရာလေးကိုပြောင်းလိုက်အောင်မယ် okay ဒီမှာမြင်နေရမယ်နော်okay ဒီမှာဆိုရင် activity နှစ်ခုကိုပဲကျွန်တော်သုံးထားတယ်เนาะကျွန်တော်သုံးထားတော့ဒီမှာ FAB button လေးကိုထည့်ထားတယ်เนาะအဲ့တော့ဒီလို software လေးကဘယ်လိုမျိုးလေးရှိလဲဆိုဒီလိုမျိုးလေးရှိပါတယ်ဒီမှာဘာမှမရှိသေးဘူးเนาะကျွန်တော်တို့ကစင်းထည့်မယ်ဆိုဒီ FAB button လေးကိုနှိပ်ပြီးတော့စင်းထည့်ရမှာအဲ့မှာဘာတွေရှိမလဲဆိုဒီမှာရှိလိုက်မယ်ဒီတိုက်တယ်ကဒီမှာ T1 ဆိုပြီး sorry တိုက်တယ်မှာ T လို့ပဲကျွန်တော်ရေးလိုက်မယ်เนาะ T ဆိုပြီးကျွန်တော်ရေးလိုက်ပါပြီ okay ဗီဒီယိုကနည်းနည်းလေးဝါသလိုမျိုးလေးဖြစ်နေနော်အငြိမ်လို့လားမသိဘူး okay ဒီမှာတိုက်တဲ့ကဒီမှာ T ဆိုပြီးတော့တွေ့ရနော်အောက်ကကျဘာလေးလာမလဲဆိုဒီမှာရှိရလို့ hello ဆိုပြီးကျွန်တော်အချောင်းရလေးတစ်ခုကိုကျွန်တော်ထည့်လိုက်ပြီး hello ဆိုပြီးနော်မရှင်းဘူးဆိုလည်းထားတော့ okay အဲ့တော့ကျွန်တော် back ကလေးထွက်လိုက်မယ်ဘတ်ထွက်လိုက်တာနဲ့တွေ့လားအချောင်းရတစ်ခုဒီမှာတက်သွားပြီဒီမှာရက်ဆွဲလေးနဲ့ပေါ့နော်အချောင်းရတစ်ခုဒီမှာရက်ဆွဲလေးနဲ့တက်သွားပြီဒါနည်းနည်းမရှင်းလို့ပေါ့နော်ဒီမှာရက်ဆွဲလေးနဲ့တက်သွားပြီနော်โอเคဒီမှာနော်ဒီမှာဒီကင်မရာဝါးနေလို့လားတော့မသိဘူးနော်ဒီမှာကြည့်လိုက်အမှတက်သွားပြီနော်အဲ့လိုမျိုးတီဆိုပြီးတော့တွေ့လားအဲ့လိုမျိုးလေးဝင်သွားပြီပေါ့နော်ဆိုအဲ့ဒီဟာလေးကိုဖိလိုက်မယ်ဆိုရင်ကျွန်တော်တို့ကဘာလေးပြမလဲဆိုတော့ဘာလေးပြမယ်နော်ဒီမှာဖိလိုက်မယ်ဆိုရင်ဒီမှာကြည့်လိုက်ဖြတ်မလားဖြတ်မှာတေးကြပါသလားဆိုစာလေးဒီမှာပေါ်တယ်နော်အဲ့လိုမျိုးဒါဆိုဖြတ်မယ်ဆိုရင်ဖြတ်ပြီဆိုတော့နှိပ်လို့ရတယ်ကျွန်တော်ကဒီမှာတီရဟယ်လိုဆိုပြီးရေးထားနော်အဲ့မှာကျွန်တော်စာလေးဒီမှာဆက်ပြီးပြောင်းကြည့်လိုက်မယ်ဒီမှာစာအရှိရေးလိုက်မယ်နော်ရေးပြီးတော့ကျွန်တော်တို့ကဒီမှာပတ်ထွက်ကြည့်လိုက်မယ်အဲ့မှာသူ့ဟာသူဒီမှာစာအရှိရေးပြန်ဖြစ်သွားတယ်နော်ဟယ်လိုဆိုတဲ့ဟာမျိုးပဲနဲ့စာအရှိရေးပြန်ဖြစ်သွားတယ်အဲ့တော့ဒီမှာကင်မရာအနေနဲ့ focus မဖြစ်လို့ပေါ့နော်အဲ့တော့ဆိုလိုချင်တာကဒီမှာရက်ဆွဲတွေလည်းပါတယ်ပေါ့ဒါစင်းတစ်ခုပေါင်းနေချင်းဒီကောင်းလေးကိုနှိပ်အဲ့ဒီကျွန်တော် software ဖန်တီးတဲ့ခါဆိုတော့ဒီ FAB button လေးကိုကျွန်တော်ကဒီသုံးသွားမှာမဟုတ်ဘူးဒီအောက်က add ဆိုပြီးခလုတ်လေးတစ်ခုကိုသုံးတော့ဘာလို့ဆိုတော့ဒီ FAB button လေးကသူအပေါ်မှာပေါ့ဝါဖြစ်နေအပေါ်မှာပေါ်တာပေါ့နော်အပေါ်မှာပေါ်ရဲဆိုပေမဲ့လို့ तू ကဟိုမကောင်းပါဘူးဘယ်လိုပြောရမလဲဒီ तू က software ဖန်တီးတဲ့အတွက်ဒီ Java code တွေ library တွေ तू ထည့်ရတယ်ပေါ့အဲ့ခါကျ run တဲ့ခါကျကြာပါတယ်ဒါကြောင့်မလို့ဒီကောင်ကိုကျွန်တော်မသုံးဘဲနေအောက်က add ဆိုတဲ့ခလုတ်ကလေးတစ်ခုပဲသွားမှာအဓိကဒီ video လေးမှာကျွန်တော်မိတ်ဆွေတို့ဘာသင်ချင်တာလဲဆိုတော့ဒီ list view သုံးနည်းတွေကိုသင်မယ်ပေါ့နော်ပြီးတော့ဒီ list view ထဲမှာပါ list map အကြောင်းတွေကိုကျွန်တော်က review နဲ့ချိန်မှာ list map အကြောင်းတွေသင်မယ်ပြီးတော့ဒီ data တွေ save ဖို့အတွက်ဒီမှာကြည့်လားဟောဒီမှာဒီ data တွေ save ဖို့အတွက်ကျွန်တော်တို့က share brief နဲ့သုံးပါတယ်လေအဲ့တော့ share brief နဲ့သုံးနည်းကိုလည်းကျွန်တော်ကသင်ပေးသွားမှာ okay ဆိုတော့ဒီဗီဒီယိုအချင်းနဲ့ဘာရောက်သွားမလဲဆိုတော့ list view သုံးနည်းပြီးတော့ list map သုံးနည်း share brief နဲ့သုံးနည်းပေါ့နော်အဲ့ဒီဟာတွေသုံးပြီးတော့ကျွန်တော်တို့ no application တစ်ခုဒီမှာရေးတတ်မှာပေါ့နော်ဒီမှာကြည့်လိုက်နော်ဒါမြင်ရလားမသိဒီမှာ T ဆိုပြီးဒီမှာပေါ်နေပြီနော်ပေါ်နေပြီဒီမှာ hello ဆိုပြီးဒီမှာတွေ့လားအဲ့လိုမျိုးလေးပေါ့နော်ဆိုတော့ဒီ call လေးကိုကျွန်တော်နဲ့အတူဒါစပြီးတော့
လေးလာကြမှာပေါ့နော်အဲ့တော့အစားအဆုံးကိုတေချာလေးလိုက်လို့ဖို့လိုမယ်တေချာလေးလိုက်ကြည့်ဖို့လည်းလိုမယ်နော်ဒီမှာနော်ကြည့်လိုက်နော် T ဆိုပြီးတွေ့လားဒီလိုမျိုးလေးရှိရနော်ဒါအခုမှ video က focus ဖြစ်သွား okay ဆိုတော့ဒီ note application လေးကိုကျွန်တော်တို့ဖန်တီးဖို့အတွက်ဒီလောက်ဆို ready ဖြစ်ပြီလို့မျှော်လင့်နေအဲ့တော့ဘာတွေပါလဲဆိုတော့ကျွန်တော်တို့ဒီအပေါ်ရန်ကနေပြီးတော့ကြည့်လိုက်အောင်နော်ဒီမှာဆိုလို့ရှိရင် activity ဘယ်နှခုပါလဲဆိုတော့ဒီမှာ2ခုပါတယ်နော်ဒီမှာဟာပထမဆုံး activity မှာဒီမှာကျွန်တော်တို့ကဒီမှာ list view ထည့်ထားတာတွေ့မယ်နော်နောက်ထပ် activity တစ်ခုဆိုတွားကြည့်လိုက်မယ်ဆိုရင်ဒီမှာ edited 2ခုနဲ့ထည့်မယ်သူ့ရဲ့ on background မှာကျွန်တော်တို့ကဒီမှာ blog လေးတွေရှိမယ်ဒါကျွန်တော်မိတ်ဆွေတကယ်ချင်းတွေကိုကျွန်တော်ကဒါသင်ကြားပေးဖို့အတွက်ဒါပို့ပြီးမြန်ဆန်အောင်လို့ကျွန်တော်ကဒီ project ကိုကြိုးလုပ်ထားတာဖြစ်ပါတယ်အဲ့ဒီကျွန်တော်လုပ်ထားတဲ့ project ပေါ့နော်ကျွန်တော်ဖန်တီးထားတဲ့ project ကိုကျွန်တော်ကိုယ်တိုင်ကဒါသင်ပေးသွားမှာဖြစ်ပါတယ်ဘယ်လိုဖန်တီးရမလဲဆိုပြီးဒီမှာနော်ဒီမှာအဲ့လိုမျိုးသင်ပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျတော့ဒီ shape prefire data ကိုကျွန်တော်တို့ list map နဲ့ချိန်တယ်ပြီးရင် list view မှာပြလိုက်တယ်ပေါ့နော်ကင်မရာမငြိမ်လို့ပါ okay အဲ့လိုမျိုးလေးရှိပါတယ်နော် okay ဆိုတော့ဒီမှာပေးရလဲဒီမှာ activity ပေးရ2ခုသုံးသွားတယ်ပြီးတော့ဒီမှာcostume view လေးတစ်ခုပါတယ်ပေါ့နော်ဒီမှာ tab view တွေ item တစ်ခုချင်းစီကိုပြဖို့အတွက် costume view လေးတစ်ခုပါတယ် okay နော် okay ဆိုတော့ကျွန်တော်တို့ဒီ video လေးကိုဒီမှာဘယ်လိုပြောရမလဲဟောပေါ့နော်စလိုက်ကြအောင်နော် okay အဲ့ဒီမှာ UI လေးဖန်တီးတဲ့အပိုင်းကိုအရင်ဦးဆုံးသွားအောင်ဒီ video အခုတော့6မိနစ်ရှိသွားပြီပေါ့နော် UI ဖန်တီးတဲ့ပိုင်းကိုကျွန်တော်သွားလိုက်ကြမယ်ဖြတ်လိုက်ပြီ okay အဲ့တော့ကျွန်တော်တို့အရင်ဦးဆုံးဘယ်ကိုသွားကြမလဲဆိုတော့ဒီမှာဒီ Sketchware Pro software ဖြစ်ပြီပေါ့နော်အဲ့ဒီ software မရှိဘူးဆိုရင်ရတယ်ကျွန်တော် download link တစ်ခုပြန်ချပေးထားမယ်ပေါ့နော်ပြန်ချပေးထားမယ်ဒီမှာကျွန်တော်ကဟောပေါ့နော် NOD note ဆိုပြီးရေးလိုက်မယ်ကျွန်တော်မိတ်ဆွေတို့လည်းရေးလိုက်ပေါ့နော်ဒီကျွန်တော်သုံးတဲ့ version လေးကိုလည်းကျွန်တော်တစ်ချက်ချပေးထားမယ်ဘာလို့လဲဆိုတော့တခြား version မတူလို့ရှိရင်အဆင်မပြေတာမျိုးကြီးဖြစ်နေမှာဆိုလို့ပေါ့နော်ဒီဟာလေးကိုလည်းကျွန်တော် media file လေးနဲ့ချပေးမယ်အဲ့တော့ဒီမှာကျွန်တော်တို့နောက်ထပ် activity တစ်ခုကိုကျွန်တော်ထည့်ရအောင်ဒီ main activity ကိုပဲကျွန်တော်ပြောင်းမယ်ပေါ့နော် view တွေကနေပြီးပြောင်းလိုက်နော် view တွေကနေပြီးတော့ဘာပြောင်းမလဲဆိုတော့ toolbar ကိုဖြုတ်လိုက်မယ်နော် okay toolbar ကိုဖြုတ်လိုက်မယ် toolbar ကိုဖြုတ်ပြီးကျွန်တော်နောက်ထပ် activity တစ်ခုကိုထပ်ခေါ်ထားလိုက်မယ်ဒီ activity ကဘာလို့မှလဲဆိုတော့ကျွန်တော်တို့က list item တွေထည့်ပြီးလို့ရှိရင်ဒီထဲမှာ list item တွေကိုပြဖို့ပေါ့နော်အဲ့လိုမျိုးပါပြီးလို့ရှိရင်ဒီကနေပြီးတော့ကျွန်တော်ဟိုဟာလေးထည့်မယ်ဒီအောက်ကနေပြီးတော့ဒီ edit လုပ်မဲ့ button လေးတစ်ခုထည့်မယ်နော်နောက်ထပ်တစ်ခုကကြတော့ကျွန်တော်စရင်းတွေကိုကျွန်တော်တို့ဟိုထည့်ဖို့အတွက်အကြောင်းအရာတွေကိုစာရေးဖို့အတွက်edit ဖို့အတွက်ပေါ့နော် activity တစ်ခုထပ်ထည့်မယ်အဲ့ဒါကကြ EDID edit ဆိုတဲ့ activity ဖြစ်တယ်ပေါ့နော် EDID edit လို့ပဲကျွန်တော်ရေးလိုက်ပြီးနောက်က star ကြီးပါနေနော် sorry ဖြတ်လိုက်မယ်ပြီးတော့status bar ဆိုတာဟာပဲအမှန်ကြီးချစ်ပြီးထားလိုက်နော်ပြီးလို့ရှိရင်ကျွန်တော် edit ဆိုတာလေးကိုနှိပ်လိုက် okay ဆိုတော့ဒီမှာနှစ်ခုရတာမရောက်လားရသွားပြီအဲ့ဒီနှစ်ခုထဲမှာကျွန်တော် UI ထဲမှာလိုအပ်တဲ့အကြောင်းအရာလေးထည့်မယ် okay UI တစ်ခုတိစောက်မယ်ပေါ့နော်ဒီမှာကျွန်တော်ဘာတွေချမလဲဆိုတော့ဒီ UI လေးမှာညီဥဆုံးဒီမှာကျွန်တော်ကဘယ်လိုခေါ်မလဲအဓိကဒီ list view 3နည်းလို့ share ပြဖားတဲ့3နည်းလို့အဓိကသွားတင်တာပေါ့နော်နောက် software တစ်ခုဘယ်လိုရေးရမလဲဆိုတော့အဓိက focus ထားပြီးတင်တာမဟုတ်တဲ့အတွက်ကြောင့်မလို့ UI နဲ့ပတ်သက်ပြီးတော့ကျွန်တော်ကဖြစ်တယ်လို့နဲ့ကောင်းအောင်လုပ်ပြီးသွားမှာပေါ့နော်အရင်တိတိကျကျ professional ဆန်ဆန်ကြီးလုပ်ပြီးသွားမှာမဟုတ်ပါဘူးနော်အဲ့ဒါတော့ဒါကိုယ့်ရဲ့ design idea နဲ့ကိုယ့်ရဲ့ creation ပေါ်မှာမူတည်ပြီးတော့ကိုယ့်အကိုချဲ့ထွင်ပြီးသွားပေါ့နော် okay ဒီမှာ list view ထည့်လိုက်ပြီနောက်တစ်ခုအဲ့ဒီအောက်မှာကျွန်တော် button လေးတစ်ခုထည့်ဖို့အတွက်ဒီမှာ linear 8ကလေးကိုကျွန်တော်ဆွဲချလိုက်ပြီနော်အဲ့ဒီထဲမှာဘာလေးထည့်မလဲဆိုတော့ဒီ text view လေးကိုထည့်လိုက်နော်ဆိုတော့ editor ကြီးပါနေပေါ့နော် tab view လေးထည့်လိုက်မယ် okay အဲ့ tab view လေးကိုကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ edit note ဆိုပြီးတော့စာလေးရေးလိုက်မယ် okay add node note edit note ပေါ့နော်ဒီ note ကိုကျွန်တော်တို့ကပေါင်းထည့်ပါမယ်ဆိုတဲ့ဟာမျိုးပေါ့နော်အောက်ကဒီနည်းနည်းရုပ်တိရှိသွားအောင် background လေးကိုကျွန်တော်အစိမ်းအောင်လေးထားလိုက်မယ်green ပေါ့နော်ဘယ်လိုဖြစ်သွားလဲဒီမှာ green ပေါ့နော်ဒီမှာအဲ့ဒီစာလေးကိုအလဲကောင်ရောက်သွားအောင်ကျွန်တော်တို့ကသူ့ရဲ့ gravity ပေါ့အောက်ကဒီ linear gravity ကိုကျွန်တော်တို့က center horizon နဲ့ထားပေးလိုက်လဲကောင်ရောက်သွားရင်နော်တွေ့လားအဲ့ဒီမှာဒီစာလေးကိုလည်းကျွန်တော်တို့အဖြူရောင်ပြောင်းပေးလိုက်မယ်ဆိုရင်အဆင်မပြေသွားနိုင်ဘူးလားအရောင်ဟတ်ဆက်မှုရှိသွားတယ် edit note ဆိုပြီနော်အဲ့ဒီမှာတစ်ခုနဲ့တစ်ခုကဒီမှာချားလွန်းနေပေါ့နော်အဲ့တော့သူ့ရဲ့ပတ်တီးလေးတွေကိုကျွန်တော်ရှော့မယ် text view ရဲ့ပတ်တီးကိုလည်းကျွန်တော်ဖောလောက်ထားပြီးအောက်ကဒီဘယ်လိုခေါ်မလဲဒီနေရာရဲ့ပတ်တီးကိုလည်းဖောလောက်ထားပါတော့ပတ်တီးဆိုတာဒီကောင်ကိုပြောတာနော် okay ပတ်တီးဆိုတာကျတော့အဲ့ဒီဘယ်လိုခေါ်မလဲဒီအတွင်းထဲမှာရှိနေတဲ့အရာနဲ့အပြင်ဘက်ကဘောင်ခတ်ထားတဲ့အရာခတ်ထားတဲ့နေရာနဲ့အကွာအဝေးကိုပေါ့နော်ချဲ့တာပါအခုဆိုကြည့်လိုက်ဒီမှာဆိုနည်းနည်းကတ်သွားပြီနော်
ကတ်မှနည်းနည်းကြည့်ရတဲ့အဆင်ပြေမှာအဲ့တော့ကျွန်တော်တို့ကဘာလုပ်မှလဲဆိုတော့အခုဆိုလို့ရှိရင်ဒီ edit note ဆိုတဲ့ဒီခလုတ်ကလေးပေါ့နော်ကျွန်တော်ရဲ့ software မှာတော့ဒီမှာ app button လေးကိုကျွန်တော်ကသုံးတာပေါ့ဗျာဒီမှာကြည့်မယ်နော်ပြန်ပြပေးမယ်နော်ပြန်ပြပေးမယ် okay ဒီမှာကြည့်လိုက်ဒီ app button လေးကိုကျွန်တော်ခေါ်သုံးထားတာဒီဟာလေးကကျတော့ပို့ဝက်ဖြစ်တယ်ဗျာ item တွေများရင်လေသူကဒီကောင်လေးကိုနှိပ်လို့ကောင်းတယ်တို့ပေမဲ့အဲ့ကောင်လေးထည့်လိုက်တဲ့ခါကျတော့ဒီဘယ်လိုပြောရမလဲဟွာပေါ့နော်ဒီ run တာကြာတယ်ပေါ့အဲ့တော့အချက်မကြအောင်လို့ကျွန်တော်တို့ကခုမှစလေးလာမယ်ဆိုတော့ကျွန်တော်တို့ဒီ time လေးပဲကျွန်တော်ပြလိုက်မယ်ဆိုတော့ဒီကောင်လေးကိုအောက်ကိုကတ်သွားအောင်ဘယ်လိုလုပ်မလဲဆိုတော့ဒီကောင်လေးကို weight 1ထားလိုက်မယ်နော် weight 1ထားလိုက်မယ်ဆိုရင်သူ့ရဲ့အလေးချိန်ကဒီအောက်ထိရှော့သွားအဲ့အချိန်မှာဒီအောက်ကဟာလေးကဒီကိုလာကတ်သွားမှာအဲ့လိုမျိုးလေးပေါ့နော် okay ကျွန်တော်တို့ weight 1ထားလိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်ရဲ့မိတ်ဆွေတကယ်ချင်းတွေကိုကျွန်တော်ပြန်တင်ပေးတဲ့ဟာတခုပြန်တင်ပေးခြင်းတခုရှိအဲ့ဖုန်းတစ်လုံးနဲ့တစ်လုံးဒီ second site တွေကမတူဘူးတိုးပေမဲ့လို့ကိုယ်အနေနဲ့ responsive ပေါ့နော်ဖုန်းအားလုံးလိုက်နဲ့ညီမယ်ဆိုလို့ရှိရင်じゃအဲ့ weight ကလေးတွေသုံးပြီး weight 1တို့ weight 2တို့သုံးပြီးအဲ့လို weight တွေမသုံးတဲ့အခါကျတော့ weight တွေမသုံးဘဲနဲ့ကိုက900တို့600တို့တတ်မှတ်လိုက်မယ်ဆိုရင်တကယ်ဖုန်း business များတဲ့အခါကျအဲ့900 600ဆိုတဲ့ဟာအတိုင်းပဲပေါ်နေမှာပေါ့နော်အဲ့တော့လွတ်တဲ့နေရာပေါ်တဲ့နေရာပေါ်ကုန်မှာပေါ့အဲ့လိုမျိုးတွေဆိုအဆင်မပြေဘူးပေါ့နော် okay ဆိုတော့ကျွန်တော်တို့ကဘာတိဆောက်သွားပြီလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာ list view တစ်ခုနဲ့အောက်က button လေးတစ်ခုကိုတိဆောက်ပြီးသွားပြီเนาะ okay နောက်တစ်ခုကဒီ list view နဲ့ပတ်သက်ပြီးကျွန်တော်တို့ကဘယ်လိုဖော်ပြမလဲဆို item တစ်ခုချင်းစီကိုကျွန်တော်တို့ကချိန်ရမှာဘာနဲ့ချိန်ရမှာဆိုတော့ costume view နဲ့ချိန်ရမှာဒီ list view ဘာနဲ့သုံးမှာလဲဆိုတော့ list map နဲ့သုံးရမှာ list map ကိုဘာလို့သုံးရလဲဆိုတော့ကျွန်တော်တို့ item တစ်ခုချင်းစီမှာ key တွေနဲ့သွားမှာဖြစ်တဲ့အတွက်ကြောင့် list map ကိုသုံးရမယ်အဲ list map ကိုဖော်ပြဖို့အတွက် list view ကိုသုံးရမယ်အဲ list map နဲ့ list view နဲ့ချိန်ပြီးသုံးတဲ့အခါကျတော့ costume view လိုအပ်တယ်အဲတော့ costume view တစ်ခုကိုကျွန်တော်တို့ကပေါင်းထည့်ပေါ့နော်အဲ CUS ဆိုပြီးကျွန်တော်ပို့လိုက်နော်နာမည်ထည့်လိုက် okay အဲ့ဒီထဲမှာကျွန်တော် costume view ကိုဘယ်လိုတည်ဆောက်မလဲဆိုလို့ရှိရင်အဲ့ဒီထဲမှာပထမဦးဆုံးဒီ note ရဲ့အကြောင်းတိုက်တယ်ပြမယ်ပြီးရင်အကြောင်းအရာအနည်းငယ်ပြမယ်နောက်တစ်ခုကဒီမှာပါနေတဲ့ဟိုပါပေါ့နော်တိုင်းလေးအချိန်လေးပြမယ်ပေါ့ okay ဆိုအဲ့ဒီအကြောင်းအရာတွေကအပေါ်အောက်သွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ linear 8နဲ့ VBA သုံးရမလဲ linear particle ကိုသုံးရမယ်နော်ဘာလို့ဆိုတော့ down လိုက်ပြချင်တာပေါ့နော် okay ဆိုတော့ကျွန်တော်ဒီမှာ test view တစ်ခုကိုထည့်မယ်တစ်ခုနှစ်ခုသုံးခုပေါ့ okay အောက်က linear လေးကိုကျွန်တော်တို့က watch contact ထားလိုက်မယ်အဲ့တော့အပေါ်က test view ကိုကျွန်တော်တို့ကခေါင်းစဉ်အဖြစ်ပြမှာဆိုတော့ကြီးလိုက်မယ်25လောက်ထားလိုက်မယ် okay ဒါကြီးကျင်လို့ကြီးလိုက်တာเนาะအဲနောက်တစ်ခုအောက်က test view ကိုကြတော့ကျွန်တော်နည်းနည်းလေးအကြောင်းရဆို16လောက်ထားလိုက်မယ်ဒီဟာကြတော့ကျွန်တော် date နဲ့ time အချိန်ကိုပြမယ်ဖြစ်တဲ့ကြောင့်ဒီကောင်ကိုကျွန်တော်ဘယ်ဘက်ကတ်လိုက်ရင်ကောင်းမလဲဆိုတော့ဒီဘက်ညာဘက်လောက်ကိုကတ်လိုက်မယ်เนาะကတ်မှာဆိုတော့အဲ့ဒီကောင်ကိုကျွန်တော်တို့ကဘာပြောင်းဝင်ထားမလဲဆိုတော့ဒီမှာ၄ယောက်ကပတ်ကိုထားလိုက်မယ် right ပေါ့ဒီမှာတွေ့လားညာဘက်ကိုကတ်သွားပြီအဲ့လိုမျိုးပေါ့နော်ဒါ item တစ်ခုချင်းစီအတွက်ကျွန်တော်တို့ကဘယ်လိုဖော်ပြမလဲဆိုတဲ့ HTML file တစ်ခုအဲ့ဒီ HTML file ကိုကျွန်တော် costume view လို့ခေါ်တာပေါ့နော် costume view file တစ်ခုဒီမှာ HTML ပေါ့ဒီမှာနော် CUS.html ဆိုအဲ့ဒါပဲနော်အဲ့ဒီကောင်နဲ့ကျွန်တော် list view နဲ့ဘာလုပ်ရမှာနော်ချိတ်ပြရမယ် okay ဆိုတော့ဒီမှာ list view နဲ့ချိတ်မယ်ဆိုတော့ဒီမှာ costume view နဲ့ CUS ဆိုတဲ့ဟာကိုရွေးပြလိုက်နော်မှန် slash ဆိုတော့နှိပ်လိုက် okay ဒါဆိုလို့ရှိရင်ဒီ list view ကိုကျွန်တော်တို့ကယူသုံးတဲ့အခါကျတော့သူက costume view နဲ့ချိန်ပြီးပြီအဲကျွန်တော်တို့အရင်သင်သုံးရုံပဲအခုကတော့ဒါ UI ဖန်တီးတဲ့အပိုင်းပေါ့နော်နောက်တစ်ခု page တစ်ခုကိုသွားမယ် edit activity ဆိုအဲ့ဒီမှာဘာပါမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအောက်က linear scope view တစ်ခုခံမယ် scope view တစ်ခုခံပြီးတော့အဲ့ဒီထဲမှာကျွန်တော် text view နဲ့ editor ထည့်မယ်နော် editor နှစ်ခုထည့်မယ် title အတွက် editor ရယ်ပြီးလို့ရှိရင်ကျွန်တော်တို့အောက်ကဒီ content အကြောင်းအရာအတွက် editor ရယ်နှစ်ခုထည့်မယ်ပေါ့နော် okay အဲ့တော့ scope view ထည့်မယ်ပေါ့ scope view လေးထည့်လိုက်အပေါ်အောက်ကိုကျွန်တော်ရွေလျားလို့ရအောင်ပေါ့စာတွေများမယ်ဆိုရင်အပေါ်အောက်ရွေလျားလို့ရအောင် scope view လေးထည့်မယ်ပြီးရင်အဲ့ဒီထဲမှာကျွန်တော် container တစ်ခုထည့်မယ် container ဆိုတော့အပေါ်အောက်ရွေလျားလို့ရမယ်အပေါ်အောက်ထည့်လို့ရမယ် container ပါလေ linear view ပေါ့ container ဆိုအဲ့ဒါကိုပြောချင်ပါတော့ချန်ကင်းတဲ့ဟာ linear view လေး okay အဲ့ဒါလေးထည့်လိုက်မယ်အဲ့ linear view ဘာလို့ခံရတာလဲဆိုရင် linear view က linear view ထည့်ထားမှာအဲ့ linear view တွေကိုကျွန်တော်တို့အခြားအကြောင်းအရာတွေထည့်ရမှာအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဒီမှာကြည့်လိုက် text view ဆိုတာကိုထည့်လိုက်တာနဲ့ဒီမှာဒီအောက်ထိပါသွားတာပေါ့နော်အောက်ထိပါသွားတာအဲ့ကြောင့်မလို့ကျွန်တော်တို့ကဒီ widget တွေကိုတန်းထည့်လို့မရဘူး၄ယောက်တွေကိုထည့်ရမှာပေါ့နော်၄ယောက်ပေါ်ကို၄ယောက်ပြန်ထည့်ရမှာပေါ့နော်အဲ့တော့ဒီမှာ linear view လေးကိုပြန်ပြီးကျွန်တော်ထည့်လိုက်တယ်နော်ဒီမှာ linear 2ဆိုဖြစ်သွားပြီ okay ဒီမှာကနည်းနည်းကတ်နေတယ်ပေါ့နော်နည်းနည်းကွာနေတယ်အဲ့ဒါလေးကျွန်တော်တို့ကကတ်ချင်ရတယ်အောက်ကဒီ score လေးကိုဆက်လက်ပြန်ပြလိုက်
ပြီးရင်ပတ်တီကိုရှော့လိုက်2ဖြစ်လောက်ရှော့လိုက်နော်အဲ့ဒါဆိုအောက်က16ပါမယ်သိတာလားမသိတာတော့နော်16လောက်ထားရဆိုမသိတာတော့တကယ်တော့ကျွန်တော်က scope view ပေါ်ကို linear view ခံထားတာနော်โอเคအဲ့ဒီပေါ်ကိုကျွန်တော်ဘာဆက်ထည့်ရမလဲဆိုလို့ရှိရင် linear view ထဲမှာကျွန်တော်တို့က editor တစ်ခု editor နှစ်ခုထည့်လိုက်မယ်နော်ဒီ editor လေးတွေကိုကျွန်တော်တို့ကဘာလုပ်ရမှာလဲဆို mask parent ဆိုပြီးတော့ကျွန်တော်တို့ဒါလေးတွေကိုဟောလုပ်ရမယ်ပေါ့နော် map parent ဆိုပြီးတော့ width ကိုကျွန်တော်တို့က web content စီ map parent လုပ်ရမှာပေါ့နော် okay နောက်တစ်ခုရှိတာဒီမှာtitle ဆိုတော့ကျွန်တော် title အတွက်ကျွန်တော် tag site လေးကိုကြီးလိုက်မယ်ဗျာနော်ကြီးတင်တာပေါ့20ဆိုပြီးထားလိုက်ပြီးရင်နောက်ကဒီမှာ editor ဆိုရပေါ်နေတဲ့စာကိုကျွန်တော် title ဆိုပြီးရေးလိုက်မယ်နော်သူ့ရဲ့ hint tag ပေါ့နော် title title နောက်တစ်ခုရှိတာဒီမှာစာကိုအကြောင်းအရာကိုပြဖို့အတွက်ကျွန်တော်တို့ကဘာပေါ့နော် message လေးတစ်ခုပေးလိုက်မယ် test ရဒီမှာစာရေးပါဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့လိုမျိုးလေးဆိုတော့ဒါကခေါင်းစဉ်အတွက်ဖြစ်မယ်ဒါကကြတော့အကြောင်းအရာအတွက်ဖြစ်မယ်ပေါ့နော်အဲ့တော့အဲ့အကြောင်းအရာလေးကိုကျွန်တော်ကနည်းနည်းအများအောက်စီသွားမှဖြစ်တယ်ကျွန်တော်ဝေဝမ်းထားလိုက်မယ်ဒီမှာတော့ဒီသူ့ရဲ့နေရာဒီလောက်ထိဖြစ်သွားပြီပေါ့နော်အဲ့လိုမျိုးလေးဖြစ်သွားပြီဆိုတော့သုံးရတာပို့ပြီးကောင်းသွားမယ်ပေါ့โอเคဆိုတော့ဒီမှာခေါင်းစဉ်အတွက်တိုက်တယ်ရှိမယ်နောက်တစ်ခုက test ရဆိုတဲ့ဟာရှိမယ်အဲ့ဒီ editor တွေမှာ line လေးတွေပါနေတယ်သတိထားမိလားအဲ့ဒီ line လေးကိုဖျောက်ချင်နေဆိုရင်ဖျောက်လို့ရပါတယ်ကျွန်တော်ကဘယ်လိုမျိုးထားမလဲဆိုတော့ background သူ့ရဲ့ background ကိုကျွန်တော်တို့က transparent ကိုထားလိုက်မယ်ဆိုရင်ဒီမှာပျောက်သွားပြီနော်အဲ့လိုမျိုးပဲဒီအောက်က background ဟိုပါပေါ့ဒီဟာကိုပျောက်ချင်လို့ transparent ထားပေးလိုက်ဒီ editor တွေရဲ့ဆိုလိုချင်တဲ့ editor တွေရဲ့နောက်ကအောက်က underline ကိုပျောက်ချင်ရင် transparent ထားပေးသူ့ရဲ့ background ကိုပေါ့နော် okay အဲ့တော့ဒီလောက်ဆိုလို့ရှိရင်ကျွန်တော် UI ဖန်တီးတဲ့ပိုင်းကဒီမှာပြီးဆုံးသွားပါပြီအဲ့တော့ကျွန်တော်တို့နောက်ကြတော့ block လေးတွေတက်ဆိုင်ရဲ့ block လေးတွေထည့်ပြီးတော့ကျွန်တော်အရင်အသင်းသုံးရုံပဲရှိတော့မယ်ပေါ့နော် okay ဆိုတော့ဒီဗီဒီယိုလေးကိုကျွန်တော်ကြည့်ရှင်းအဖြစ်ကျွန်တော်တို့ဒီ note software ကြီးလိုအပ်ဖို့ကျွန်တော်တို့ကရုပ်လုံးပေါ်လာပြီပေါ့နော်အဲ့ဒီထဲမှာလိုအပ်တဲ့ data တွေ program ချဖို့ကျွန်တော်လိုအပ်တယ် blog program တွေလိုအပ်တယ်ပေါ့နော်အဲ့ဒီဟာကိုနောက်ထပ်ဗီဒီယိုလေးမှာကျွန်တော်ဆက်ပြီးသင်ချပေးသွားပါမယ်အဲ့ဒီအပိုင်းမှာဒီလောက်ထိရအောင်လှုပ်ထားလိုက်ပါပြီးရင်ဒီဗီဒီယိုလေးကို share ပေးပါ like လုပ်ပေးခဲ့ပါအဆင်မပြေရပဲဖြစ်ဖြစ်တခုခုအကြံပေးချင်တာပဲဖြစ်ဖြစ်အောက်က comment မှာရှိသွားနိုင်ပါတယ်ဆိုတော့ဒီ YouTube channel လေးကို subscribe မလုပ်သေးဘူးလေ subscribe လေးလုပ်သွားပြီအားလုံးပဲအဆင်ပြေကြပါစေ bye bye